ဆိုင်ကယ်လူယူရိုက်နှက်ခံခဲ့ရလို့သိဆုံးခဲ့တဲ့ရတနာဘုံစိုက်ဘာစီးတီးကျောင်းသားရဲ့ဇာပနာကိုသူစာတိပသိမ်တစ်ဖက်ကမ်းမှာပြုလုပ်ခဲ့တဲ့သတင်းကိုတော့တော်စင်မျိုးကနေပေးပို့ထားပါတယ်ခင်ဗျာ။ဤပညာတက္ကသိုလ်ရတနာဘုံစိုက်ဘာစီးတီးမှာပညာသင်ကြားနေတဲ့ ICT major ဒုတိယနှစ်ကျောင်းသားကိုထက်လင်းတန်ဟာဒီဇင်ဘာ6ရက်နေ့ကစိုက်ဘာစီးတီးမြို့သစ်မိသက်စခန်းအနီးမှာဆိုင်ကယ်လူယူရိုက်နှက်ခံရပြီးကွယ်လွန်သွားခဲ့ပါတယ်။သူ့ရဲ့ဇာပနာကိုတော့ဒီဇင်ဘာ10ရက်နေ့နေ့လယ်မှာသူ့ရဲ့ဇာတိဖြစ်တဲ့ပသိမ်တဖက်ကန်းချက်ပေါင်ကြီးရွာမှာပြုလုပ်ခဲ့ပါဗျ။အရင်ကတည်းကအကြောင်းသားတွေလုံခြုံရေးနဲ့ပတ်သက်ပြီးနှောက်ယှက်ခံရတာတွေရှိပေမဲ့အရေးတူဆောင်ရွက်တာတွေမရှိခဲ့တာကြောင့်အခုလိုဖြစ်ခဲ့ရတာလို့ရန်နာဘုံစိုက်ဘာစီးတီးအကြောင်းသားများတမကဥက္ကရာခုံနိုင်ပြေထွန်းကပြောပါဗျ။အခုဒါကတော့ကျွန်တော်တို့အကြောင်းပါတယ်ဒီလိုတက်သက်ဆုံးနေဒီဖြစ်သွားတဲ့အတွက်လူတွေအအောင်ဆိုင်မိသွားတယ်ပေါ့။အဲ့တော့အချမ်းအကြောင်းတွေမှာလူဖြစ်တဲ့မရှိဘူးလားဆိုတော့ကျွန်တော်ဟိုဟာဒိုးလို့တော့ကြိုးချားနေရရှိရဲပြီးတော့တချို့ဟာကြီးတက်လာတာရရှိရဲဒါပေမဲ့အဲ့ဒီဟာကြီးအတွက်လည်းဟိုရေးတူလို့တာမျိုးကြီးကမတွေ့ရသေးဘူးအဲ့တော့ဖြစ်မှအရေးယူမှာလားပေါ့အခုလိုမျိုးကျွန်တော်အဲ့အကြောင်းတွေမှာရောတခြားအကြောင်းတွေမှာရောဟိုဟာဖြစ်မှအရေးယူမှာလားအဲ့ဒါဆိုကျွန်တော်ကတနိုင်ကလေးလိုက်ဖြစ်ပေးရမှာလားပေါ့လူတွေကျွန်တော်တချောင်းတစ်ယောက်တော့လိုက်စရေးပေးရမှာလားဆိုတာမျိုးဖြစ်လာတယ်ဗျာတက္ကသိုလ်နေမြေအဝန်အဝိုင်းတွေဟာကျောင်းသားတွေအတွက်လွတ်လပ်လုံခြုံစွာသွားလာနိုင်တဲ့နေရာတွေဖြစ်တဲ့လို့သာမဏေကိုလာရောက်ခဲ့တဲ့ဤပညာတက္ကသိုလ်ရေတနာဘုံစိုက်ဘာစီးတီးကျောင်းကသင်ကြားရေးဆရာလည်းဖြစ်မော်ကွန်းသိန်းလည်းဖြစ်တဲ့ဦးစိုးလင်းထွန်းကပြောပါရယ်ကျောင်းသူကျောင်းသားတို့မြည်ပြီးပေါ့เนาะကျွန်တော်တို့ကဟိုကိုနိုင်ငံအတွင်းကိုတက္ကသိုလ်အတွင်းကဟိုမတော်ရပါရနေမြည်ဆိုတာကလုံးဝမရှိသေးဘူးလေလွတ်လပ်စွာအေးအေးချမ်းချမ်းနဲ့ဘယ်နေရာမဆိုဥတော်ဟိုသွားလာလို့ရမယ်အနေထားမှာရှိနေရမှာပေါ့เนาะတက္ကသိုလ်ရဲ့အဝန်ဝိုင်းဆိုတာအဝန်ကျင်ဆိုတာဟိုတော့အကုန်လုံးလုံခြုံစိတ်ချမှုကြည့်ရှိနေရပေါ့နော်အဲ့လိုမျိုးပေါ့အဲဆိုကျွန်တော်တို့ကလည်းအဲ့လိုမျိုးပဲလူလာပါလေအသက်18နှစ်သာရှိသေးတဲ့ကွယ်လွန်သူကိုထက်လင်းတန်ဟာသူ့ကျွန်သူတူဖြစ်ပြီးတက္ကသိုလ်ဝင်ထဲမှာသုံးပါတာဂုဏ်သူနဲ့အောင်မြင်ခဲ့သူပါရဲတပ်ဖွဲ့ကတော့ဆိုင်ကယ်လူယူရိုက်နှက်ခဲ့တယ်လို့တန်တရားရှိသူ3ကိုတော့စစ်ဆေးနေတယ်လို့ဆိုပါတယ်ကျောင်းသားတမကတွေကတော့တက္ကသိုလ်ကျောင်းတွေလုံခြုံရေးအတွက်တမကတွေဆွေးနွေးတိုင်ပင်ဖြေရှားပြီးထိရောက်တဲ့ဆောင်ရွက်မှုတွေလှုံ့ဆော်သွားမယ်လို့ပြောပါတယ်ကျွန်တော်တော်ပြန်မျိုးပါခင်ဗျာဟုတ်ထက်လင်းတန်2 ICT 82 B 6ရက်12လ2018ရဲ့နေ့တွင်ဘဝတဘာသို့ကူပြောင်းသွားပြီဖြစ်၍တင့်အကျောင်းသားစင်းမှအပြီးပယ်ဖြတ်လိုက်သည်ဟုတ်ထက်လင်းတန်မင်းသွားလို့ရသွားနိုင်ပြီအောင်ရသူကတိလာပါစေပုံပေါ်မခကြုတ်